Young O'Neal, Young O'Neal. Nah, I was in the. You never on my chair. You can be that lady, yeah, I'm going to be. I told them to be in the center. You know, I'm going to be in the center. Young O'Neal, Young O'Neal. ဒီစဉ်ပြပါရှင်ဒီကစားနာစီမယနေ့ကင်းကိုနိုင်နိုင်ငံမင်းဖြစ်ပြီးပြပါမှုစိမ်မနှစ်ဆယ်ရှစ်ဒီရီဆောင်စီပြပါရင်ထိုင်ကိုကမ္ဘာပိုင်ရဲ့ချက်ပြမိပိတ်တီခီတဲ့များအားလုံးမိမိတို့ရဲ့အသေးအချစ်ပြွေးထိုင်နေပြပါရင်ဒီစဉ်များထားတော့ရန်ကညာကိုပွင့်တော်အခါဒီစဉ်များပြောကြားလာနိုင်သည့်တတိပုဇာစီတို့ပါရင်ဒီစဉ်ပြပြီးလေလောရန်နာတော်ချင်းအချင်းမိမိတို့နေရာမင်းနာခေတ္တဆောက်ဆိုင်
ဒီမှာမြန်မာပြည်ဟမ်မနီဝက်ဘ်ဆိုက်တွင်စတင်အားချနေဖြစ်ကြသတင်းကပါအပိုင်းဒီသည်များနေပြင်ဝက်ဘ်ဆိုက်ကိုရင်းခေစီအချက်တော့အခါလိုကဲကလုံးမြန်မာပြည်ဖြစ်ရှိနိုင်ပြီဖရိုင်နက်ကလုံးနေနေရွေးချယ်ပြီးခေစီစီလုံးများကိုကြည့်ရှုနိုင်ပါရှင်အသေးစိတ်သိရှိလိုပါကမြန်မာမျိုးသားနေကြရောချိုးသောဆက်သွယ်မိမြန်နိုင်ပါရှင်မြန်မာမျိုးသားနေကြကိုစားလေးမူချီဦးတန်းစင်အောင်လေးမူချီဦးကျော်လင်းဟန်န
That was in a C9 lane, you were. Yeah, I'm on a minute. You see, you jump duty pretty.
Kasi kawa na tahari ni. Ada kawan yang di sini ni mana yang si dia kawan lari. Tapi yang senior tak kong dah mo. Entah mission dia. Kau bawa lagi dalam benda, kok? Dan nampak di sini ya. Kami lihat lah. Kau itu bujung, mami lah. Kita ini bicara bawi, bawi amat dia, dia biasa. Sini aku bawa, kau no.